Okay ဒီနေ့ကဂျွန်လ15ရက်နေ့စက်တင်ဘာ semester 4ရဲ့ week 9ပေါ့နော် Advanced Operating System နဲ့ Visualization အတန်းကဆိုရင်ဒီတစ်ခေါက်ကဒီ interpreting implementation အကြောင်းဆက်ပြောတယ်အဲ့ဒီမှာ Intel ရဲ့စာအုပ်ပေါ့နော် Intel ရဲ့ဒီ software developer manual ဆိုတဲ့စာအုပ်IA32 architecture ဆိုတဲ့စာအုပ်ထဲကအပိုင်းတစ်ပိုင်းပေါ့နော်အဲ့ဒီ architecture အလုပ်လုပ်ပုံနည်းနည်းလေးရှင်းပြတယ်ဒီ interpreter အလုပ်လုပ်ပုံနည်းနည်းလေးရှင်းပြတယ်ရှင်းပြပြီးတော့အခုသင်နေတဲ့ဟာနဲ့ဘယ်လိုမျိုးဆက်ဆက်မှုရှိလဲဆိုတာကိုပြောပြတယ်အဲ့တော့နောက်ဆုံးမှာဒီ interpreter ထဲမှာဒီ register အကြောင်းတွေပါတော့ address of message တွေပါတော့ဒီ message နှစ်မျိုးကိုတပြိုင်နက်တည်းtype ထဲမှာတင်ထားတာကာနယ်ထဲမှာတင်ထားတာတော့ဘာလို့ဟာမျိုးတွေကိုရှင်းပြတယ်ဒီ read send direct လား DREC ဆို SCN DREC နဲ့ပြန်ဖတ်ကြည့်တာပြီးတော့ file write လုပ်တာ file read လုပ်တာတွေပါတယ်ဆိုတော့အခုချိန်ပြရတော့ interpreter ရေးတဲ့အကြောင်းတို့ရေးတဲ့အကြောင်းတွေပဲပြောနေတာဆိုတော့ပြောရရင် example လေးပြောပြ example လေးတစ်ပုဒ်လုပ်ပြရဲကိုယ့်အိမ်မှာ3ပုဒ်လုပ်ကြည့်မယ်ဆိုတာမျိုးလေးပေးနေတော့မယ်အရင်မလုပ်နိုင်သေးဘူးတကယ်ဆိုရင်ပေါ့နော်အဲ့တော့ read လုပ်ကြည့်မယ် write လုပ်ကြည့်မယ်ဒါတွေပါပဲနောက်တစ်ခုကdata science and human behavior analysis ကအဓိက ML algorithm တွေအကြောင်းစပြီးတော့ပြောပြတယ်ဆိုတော့ ML algorithm တွေအကြောင်းမပြောခင်မှာ supervised learning unsupervised learning reinforcement learning အကြောင်းကိုပြောပြတယ်အဲ့မှာ ML algorithm အကြောင်းကိုပြောတော့အဲ့မှာပဲပေါ့နော် ML algorithm အကြောင်းကိုပြောတဲ့အချိန်မှာပေါ့ဒီခုန learning 3မျိုးရှင်းပြအဲ့ဒါတွေကတော့အသေးစိတ်ရှင်းပြကြမလို့တော့ကျွန်တော်တော်တော်သိနေပြီဆိုတော့ပြီးတော့ training the model ဆိုပြီးတော့ model train တဲ့အပိုင်းကိုတိုင်းရောက်သွားပြီးတော့အထူးသဖြင့်ကတော့ဒီမှာ supervised learning ကိုပဲအဓိကသုံးတယ်။ဘာကြောင့်လဲဆိုတော့ data science class ဆိုတော့ data science အနေနဲ့ပေါ့နော်။ဆိုတော့ supervised တောင်သိမ့်မသုံးအခုပြီးတော့ test တွေ splitting the data list မှာ training နဲ့ testing data ခွဲတဲ့အပိုင်းတို့ဟာမျိုးကိုမေးတာအောင်မှ training data ဘယ်လောက်ရှိလို့ရှိရင်ဘယ်လောက်ခွဲတင်တယ်အရင်နေလို့ရှိရင်တော့percentage ကို training data ရဲ့ percentage ကိုများတင်တယ်ဆိုတာမျိုးပြောပြပြီးတော့နောက်ဆုံးမှာဒီ K-fold cross validation လို့အကြောင်းလေးပြောပြရဲအဲ့မှာ cross validation မှာ validation လုပ်တဲ့ဟာနဲ့ training လုပ်တဲ့ဟာနဲ့ခွဲပြီးတော့နောက်ဆုံးမှာ retrain with K ဆိုပြီးတော့လို့ပြန်ထွက်လာတယ်ပေါ့နော်အဲ့ဟာကို choose K ပေါ့နော် K ဘယ်လိုရွေးလဲဆိုတဲ့ဟာမျိုးပါတယ်အင်ကိုပေးလိုက်တဲ့အင်စာက tabaco.csv ဆိုပြီးတော့ file တစ်ခုရှိရတာကိုယ့်ဟာကိုရေးပြီးသွားလို့ရှိရင်ကိုယ့်ကိုပေါ့ကုတ်ရေးရမှာပေါ့နော်ဒီတစ်ခါတော့ကုတ်ရေးပြီးသွားလို့ရှိရင်အဲ့မှာ3 decimal place ထိဖြတ်ပြီးတော့ကိုယ့်ကိုစိတ်ကြိုက် testing နဲ့ဟိုဟာနဲ့ခွဲပေါ့နော်ခွဲပြီးသွားလို့ရှိရင်ဒီ raise နဲ့ response တွေ raise to response လို့ရှိတဲ့ data တွေကိုသုံးပြီးတော့landing တစ်ခုလောက်ထားတဲ့ဟာကိုထုတ်ပေးပါဦးနော်ဆိုတော့ဘာ landing ရှိလဲဘာရော data တွေကိုကြည့်ပြီးတော့မှပဲသိမယ်ပေါ့အဲ့တော့အဲ့လိုမျိုးပြောလိုက်ပြီးတော့နောက်တစ်ပတ်ကအတန်းမရှိဘူးတကယ်တမ်းဒီက week 9လို့ပြောနေပြီမှန်တော့ဒါ week 8တဝက်က8တဝက်က9ပေါ့နော်နောက်တစ်ပတ်ကြာလို့ရှိရင်တော့ဒီက week 9အစစ်ဖြစ်သွားပြီဘာကြောင့်လဲဆိုတော့ဟို class က advanced operating system class က8ချိန်ပဲတက်ရသေးတယ် data science class က9ချိန်တက်ပြီးသွားပြီဒါပေမဲ့ဒီတစ်ခါ data science operating system အတန်းကို9ချိန်မြောက်တက်ပြီးသွားလို့ရှိရင်ဒါ week 9ပြီးသွားတဲ့အချိန်ကိုရောက်သွားမှာပေါ့နော်နောက်တစ်ခုက research အပိုင်းကကြတော့ thesis paper ရဲ့ format ရလာပြီ format ကိုဘာခေါ်လဲ format ကို overleaf ထဲမှာ run ကြည့်တာ overleaf ထဲမှာ run လို့လည်းအဆင်ပြေသွားရင်မပြေတော့မေးလိုက်တယ်ပေါ့နော်မေးလိုက်တော့ပြေသွားပြီပေါ့အဲ့တော့ presentation အတွက် presentation တစ်ခုလုပ်ပေးရမယ် presentation design တစ်ခုလုပ်ပေးရမယ်အဲ့ဒါအကြောင်းအတွက်ဒီ SIT University အတွက်တစ်ခုလုပ်ပေးရမယ်ပြီးတော့လို့ရှိရင် FIT conference အတွက်တစ်ခုလုပ်ပေးအဲ့နှစ်ခုကတူတူပဲဖြစ်နိုင်မယ်နည်းနည်းလေးပဲကွာရင်လည်းကွာမှာเนาะတခြား data information တော့ဘာလို့ဒီလောက်ပဲကွာမှာဖြစ်နေပြီးတော့ presentation ကဟိုနေ့ကပြောတဲ့အတိုင်း29ရက်နေ့ July လမှာ presentation လုပ်ဖို့ရှိတာအကြောင်းနဲ့ presentation ပေါ့နော်အကြောင်း presentation အရင်လုပ်ပြီးတော့မှအဲ့ဒါကို FIT မှာနောက်တစ်ခါသွားလုပ်ရမယ်ဆိုတဲ့အဓိပ္ပာယ်မျိုးဖြစ်နိုင်မယ် okay ဒီတော့ကတော့လောက်ပါပဲကျေးဇူးများတင်ပါတယ်